ရောက်ထဲနေတာပို့ပြီးတော့တောင်အတိတ်ပဲပြည့်စုံလာတယ်လို့ခံစားရလိမ့်မယ်အဲ့တော့တယောက်တည်းသမားအားမနေရဘူးအားရင်လူတွေရဲ့စိတ်ကဖောက်ပြန်တတ်တယ်အားသွားရင်မဟုတ်တဲ့အတွေးတွေဝင်လာတတ်တယ်အားသွားရင်တခြားသောကိလေသာတွေဝင်လာတတ်တယ်အဲ့လိုအညစ်တွေဝင်မလာအောင်လို့စိတ်ကိုအမြဲတမ်းတန့်စင်ပြီးတော့တက်ကြွနေအောင်လို့အလုပ်တစ်ခုကိုအမြဲတမ်းလုပ်နေရမယ်ပြောခဲ့ပြီးတဲ့အတိုင်းပဲဘာမှလုပ်စရာမရှိရင်တအိမ်လုံးကိုတန်ရှင်းရေးသာလုပ်နေတကူပြည့်တကူလုပ်အဲ့ဒီလုပ်လို့မောသွားရင်သမထဝိပဿနာလုပ်အဲ့တန်ရှင်းရေးလုပ်နေရင်လေသမထဝိပဿနာပွားနေလို့ရတာပဲဒီတော့အကောင်းဆုံးနည်းကတော့စိတ်ကိုကမ္မထအာယုံတစ်ခုခုယူပြီးတော့အလုပ်လုပ်နေပါအဲ့ဒါပြည့်စုံသွားပါလိမ့်မယ်လိုအပ်တဲ့အချိန်မှာစကားပြောရမယ်သူလည်းပေါ်လာတတ်တာပါပဲလိုအပ်တဲ့အချိန်မှာအလုပ်တူတွဲလုပ်ရမယ်သူတွေလည်းပေါ်လာတတ်တာပါပဲအမြဲတမ်းတော့အထီးမကျန်တတ်ပါဘူးအဲ့အထီးကျန်တယ်ဆိုရင်လည်းအထီးကျန်တဲ့ဘဝမှာသာအသားကြောင်နေလိုက်ပါမအားမလတ်အလုပ်လုပ်နေခြင်းအပြင်နေသားကြောင်နေလိုက်ပါအဆင်ပြေသွားပါလိမ့်မယ်အားလုံးအေးချမ်းကြပါစေ